အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကစစ်ကံပြည်နယ်မှာမနေ့ကနှင်းနောင်ပြိုကျခဲ့တဲ့အတွက်အင်္ဂါနေ့ည8:30ခန့်ဦးထက်မနေ့ရှိခဲ့ပါတယ်။ဒါဇင်နဲ့ချီတန်းရရရခဲ့ကြပြီးနှင်းမုံအောင်ပိတ်မိနေသူတော်တော်များများလည်းရှိတယ်လို့ကုညီကယ်ဆယ်ရေးလုံနေတဲ့အိန္ဒိယစစ်တပ်ကပြောပါတယ်။နှင်းနောင်ပြိုကျတဲ့အချိန်နှင်းမုံအောင်ပိတ်မိနေခဲ့တဲ့နိုင်ငံသားသုံးဆယ်လောက်ကိုလည်းကားချောက်
ခုနှစ်ဆယ်လောက်ရှိနိုင်တယ်လို့လဲကဲဆယ်ရေးတာဝန်ရှိသူတွေကအစောပိုင်းမှာပြောဆိုခဲ့တာပါနှစ်စဉ်နှစ်တိုင်းစစ်ကံပြည်နယ်ကိုနိုင်ငံသားသားထောင်ထဲချပြီးတော့တွားရောက်လေးရှိပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာတော့ဆိုင်ကမ်းပေါင်း 3,000 ကျော်ရှိတဲ့ဈေးကြီးမနေ့ကမီးလောင်ခဲ့ပါတယ်။မနေ့ဆော့ဆော့ပိုင်းမှာစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးတော့မိသက်တက်ဖွဲ့ပေါင်း 50,000ရေပိုင်တဲ့အတွင်းမှာပဲလောက်ကင်နေတာဖြစ်တဲ့အကြောင်းမလေးရှားဝန်ကြီးချုပ်အန်ဝါအီဘရာဟင်ကတရုတ်အစိုးရကိုမနေ့အစောပိုင်းကပြောဆိုခဲ့ပြီးတဲ့နောက်တရုတ်နိုင်ငံသားရေးဌာနကတုံ့ပြန်ခဲ့တာပါ။တောင်တရုတ်ပင်လယ်ပြင်မှာတရုတ်နိုင်ငံရဲ့ပိုင်ဆိုင်မှုနဲ့အကျိုးစီးပွားတွေကိုအခိုင်အမာကာကွယ်မှာဖြစ်ကြောင်းလဲတရုတ်နိုင်ငံသားရေးဌာနပြောခွင့်ရသူမောင်းနင်ကပြောဆိုခဲ့ပေမဲ့
ဒီနေ့ကတော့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 
ာ TikTok ကိုမသုံးဖို့ Australia အစိုးရကမနေ့ကစပြီးတော့ပိတ်လိုက်ပါတယ်။တရုတ်ပြည်အခြေဆိုင် Biden's Company လက်အောက်ခံ TikTok ဟာအသုံးပြုသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုတရှိုလောက်ထောက်လန်းပြီးအနောက်နိုင်ငံတွေရဲ့လုံခြုံရေးအကျိုးစီးပွားကိုရယူနေတယ်လို့တန်တရားရှိတာပါ။ Australia နိုင်ငံမှာဝန်ကြီးချုပ် Anthony Albanese စပြီးတော့တာဝန်ယူချိန်ကလေးကတင်းမာမှုတွေကိုရှော့ချခဲ့ပေမဲ့ TikTok အသုံးပြုမှုပိတ်ပင်ချက်ကြောင့်တနမန်ရေးတင်းမာမှုတွေတကြော့ပြန်ပေါ်ပေါက်မဲ့အန္တရာယ်ရှိနေပါတယ်။တရုတ်နိုင်ငံဟာဆိုရင် Australia ရဲ့အကြီးဆုံးကုန်သွယ်ဘက်နိုင်ငံလည်းဖြစ်နေတာပါ။Australia နီးတူအစိုးရရုံးသုံးဆက်ပစ္စည်းတွေမှာ TikTok ကိုမသုံးဘူးကနေဒါ American ဗြိတိန် New Zealand ကျင်းသစ် Belgium ဥရောပကော်မရှင်တို့ကလည်းတားမြစ်ထားပါတယ်။တရုတ်အစိုးရကတော့ Australia ရဲ့ပိတ်ပင်မှုနဲ့ပတ်သက်ပြီး Australia အနေနဲ့ဈေးကွက်စီးပွားရေးစီးမျဉ်းတွေနဲ့တရားမျှတတဲ့ရှင်ပြိုင်မှုမျိုးကိုအလေးထားဖို့တိုက်တွန်းခဲ့ပါတယ်။ TikTok ကုမ္ပဏီကလည်း Australia အစိုးရရဲ့ဆုံးဖြတ်ချက်ကိုစိတ်ပျက်မိတဲ့အကြောင်းနဲ့အချက်လက်အရာမဟုတ်ဘဲနိုင်ငံရေးအရာထိုးနှက်တာဖြစ်ကြောင်းပြောဆိုခဲ့ပါတယ်ရှင်။ဂျပန်နိုင်ငံမှာတက်ကြီးရွယ်တွေကိုပြုစုဆောင်ရှောက်တဲ့အလုပ်ကံရရှိဖို့အင်ဒိုနီးရှားလူငယ်တွေကိုလေ့ကျင့်သင်ကြားပေးနေပါတယ်။ Onodera User Run လို့ခေါ်တဲ့ဒီသင်တန်းကျောင်းဟာအရှိတောင်အာရှတလွားဖွင့်လှစ်ထားပြီးတော့ဂျပန်မှာအလုပ်ကံရဖို့အတွက်ဂျပန်ဘာသာစကားအပါအဝင်ပြုစုဆောင်ရှောက်မှုတွေကိုသင်ကြားပေးတဲ့သင်တန်းကျောင်းဖြစ်ပါတယ်။ဂျပန်မှာအသက်65နှစ်ကျော်အရွယ်တက်ကြီးရွယ်အိုလူဦးရေ၄ပုံ၃ပုံကျော်ရှိတာပါအဓိကကတော့ဂျပန်မှာလူဦးရေကျဆင်းလာနေချိန်လူဦးရေတိုးများလာပြီးအလုပ်ကံရှားပါတဲ့အင်ဒိုနီးရှားလူငယ်တွေအတွက်များစွာအထောက်အကူဖြစ်စေပါတယ်အင်ဒိုနီးရှားမှာရှိတဲ့ဂျပန်တန်ယုံကတော့ဂျပန်မှာအလုပ်သမား3သိန်းကျော်လိုအပ်နေပြီးအဲ့ဒီတဲကတဝက်အောက်ကိုပဲဖြည့်နိုင်သေးတယ်လို့ပြောပါတယ်တိုချိုခြေဆိုင်တက်သည့်ပညာရှင်အဖွဲ့တစ်ဖွဲ့ကတော့လာမယ့်2040နှစ်ကုန်မှာဂျပန်ကအခုလိုအပ်နေတဲ့အလုပ်သမားအရေအတွက်ရဲ့လေးစားထိကိုလိုအပ်မှာဖြစ်ပြီးဒီလိုအပ်ချက်ကိုမဖြည့်ဆည်းနိုင်ရင်အစိုးရကသတ်မှတ်ထားတဲ့စီးပွားရေးဖွံ့ဖြိုးမှုကိုထိခိုက်နိုင်တယ်လို့ပြောဆိုထားပါတယ်ရှင်